ီလီအိုမီယီယော်မှုကိုကာကွယ်ဖို့ဖြေရှာရင်ဂျမရန်ဂိုးကိုယုံကြည်စွာကျမတောက်တုံးခဲ့ပါတယ်။အရွယ်တင်နုပြူလန်းဆန်းစေဖို့လူတိုင်းအတွက်ဂျမရန်ဂိုးဗြိတိန်နိုင်ငံကအမျိုးသမီးတအူးဟာမာရသွန်တဝက်စာအကွာအဝေးကိုအမြန်ဆုံးနောက်ပြန်ပြေးပြီးကမ္ဘာစံချိန်တင်နိုင်ခဲ့ပါတယ်။ပြီးခဲ့တဲ့သတင်းပတ်ကုံကမန်ချက်စတာမြို့မှာကျင်းပတဲ့မာရသွန်တဝက်အပြေးပြိုင်ပွဲမှာရှန်တယ်လီဂက်စတန်ဟော့ကလည်းပါဝင်ရှင်ပြိုင်ခဲ့ပါတယ်ဒါပေမဲ့သူဟာတခြားပြိုင်ပွဲဝင်နေလို့ပုံမှန်အတိုင်းမပြေးပဲနောက်ပြန်ပြေးပြီးတော့ဆန့်ကျင်ယူခဲ့ပါတယ်မာရသွန်တဝက်ပြိုင်ပွဲဖြစ်တဲ့အတိုင်းပုံမှန်မာရသွန်ခရီးရှည်တွေရဲ့တဝက်အဖြစ်22ကီလိုမီတာနီးပါးလောက်အပြေးပြိုင်ခဲ့ရပြီးဂက်စတန်ဟော့က2နာရီ16မိနစ်80စက္ကန့်နဲ့ပန်းဝင်ခဲ့ပါတယ်ဒါဟာနောက်ပြန်ပြေးတဲ့အမျိုးသမီးတယောက်အတွက်တော့အမြန်ဆုံးကမ္ဘာစံချိန်တစ်ဖြစ်လာပါတယ်အသက်30ရွယ်ဂက်စတန်ဟော့ကသူ့ရဲ့အားထုတ်မှုဟာအားကစားရန်ပုံငွေတွေမြင့်တင်နိုင်မှုအဓိကရည်ရွယ်ထားတာဖြစ်ကြောင်းလည်းပြောပါတယ်သူဟာမြို့သမီးတာဝက်မာရသွန်နောက်ပြန်ပြေးတဲ့ကမ္ဘာစံချိန်ကိုအရင်ကလည်းပိုင်ဆိုင်ပူးဝင်မဲ့ January လမှာတော့ American သူ Justin Glowe ရဲ့ကြော်ဖြတ်မှုကိုခံခဲ့ရပါတယ်မန်ချက်စတာမှာတော့ဂက်စတန်ဟော့ကဂယ်လိုဝေးရဲ့စံချိန်ကို3မိနစ်38စက္ကန့်အသာနဲ့ရိုက်ချိုးခဲ့တာပါကမ္ဘာစံချိန်ရှင်ပြန်ဖြစ်လာလို့ပျော်ရွှင်နေတဲ့အမျိုးသမီးကနောက်ပြန်ပြေးတဲ့မာရသွန်ပြိုင်ပွဲတွေကိုနိုင်ငံတကာအသိအမှတ်ပြုအားကစားနည်းတစ်ခုအဖြစ်တွင်ကျယ်လာစေချင်တယ်လို့လည်းပြောကြားသွားပါတယ်